皆さん問題4例を聞いてじゃめばの皆さん避難してくださいဒီ避難ဆိုတဲ့ခန်းကြီးလေးကထွက်ပြေးခိုးလုံနေဆိုတဲ့ခန်းကြီးလေးဖြစ်ပါတယ်အဲ့တော့一番ကျော်နာရန်တဲ့ဆိုတာတင်ယူတာဘာမှမဆိုင်ဘူးเนาะ high တဲ့ဝင်တာ naked တဲ့ပြေးတာနောက်ခုယွန်ဘန်းကျတော့israel တဲ့မြန်လောက်ပါဆိုတော့ကျတော့ထွက်ပြေးခိုးလုံတာဖြစ်တဲ့အတွက် naked တဲ့ဆိုတဲ့စမ်းပန်းလေးကဖြစ်မှဖြစ်ပါတယ်အဲ့တော့နောက်ဆက်ကိုနာနိက en ဝါဒီမဆန်ကတခုကောင်းတဲ့အကျဉ်းဉာဏ်များရှိမလားလို့ပြောတာဖြစ်တဲ့အတွက်အကြည့်ပံ rule ဆိုတာစီမီစီကန်နေ idea အကျဉ်းဉာဏ်နဲ့ n ဆိုတာလည်းအကျဉ်းဉာဏ်အဲ့တော့အဖြေကနှီးပဲစမ်းမဲ့ကျော် menu လို့ပြီးထားရရွှေမဲ့ကျော်ဗာလေ service ဆိုအဲ့တော့အပြင်မဲ့ကတော့နှီးပဲပဲပေါ့နော်နောက်28ကကျတော့私が何を言ってもကျွန်တော်တခုပြောလဲပဲပေါ့နော်ခါလေးကကောင်းရတော့ဇူးတူတောက်လျှောက်ကျူဒါမှဒေတာဒါမှဒေတာဆိုတော့ဘာမှမပြောဘဲနဲ့ညင်းနေအောင်ပြောဖြစ်ပါတယ်အဲ့တော့အချိပန်ဟာနာဆာနာခတာစကားမပြောခဲ့ဘူးဆိုတော့ဖြစ်မယ်အချိပန်ဖြစ်မယ်နေ့ကကျတော့အိုခိုကကျတော့မဖြစ်နိုင်ဘူးပေါ့နော်ဆမ်မန်ကကျတော့မရှိခဲ့ဘူးလို့ပြောရွန်မန်ကကျတော့အိုခိုရရနာခတာဆိုစိတ်မဆိုးခဲ့ဘူးဖြစ်မယ်ကတော့အချိပန်ပဲပေါ့နော်29ရောခုနရာဒီခတာကbest တော့ဒါ best best ပဲအကောင်းဆုံးဖြစ်ပါရဲ့ဆိုတော့မတ်တမယောဤဆိုတာအကောင်းဆုံးမင်းအဲ့တော့အချိပန်ဖြစ်မယ်အခုမတ်တမယောခုနိုင်ဆိုမကောင်းဘူးမတ်တမမူစုခရှိအခက်ဆုံးမင်းမတ်တမမူစုခစီခုနိုင်အရင်မခတ်ဘူးဆိုတော့အပြင်မှာတော့အချိပန်ပေါ့နော်ဆမ်မခုနတန်းတော်ဟစ်တော့ကhigh dash してくれた high dash してくれたဆိုတာအိမ်နဲ့ရရောက်ပို့ဆောင်ပေးနေရလို့ပြောတာပေါ့နော်အဲ့တော့အချိပန်ကျတော့ကုမီတာတဲ့တဲ့ဆိုတာတော့မဖြစ်နိုင်တော့နိပန်ကျတော့ဒေစတာတဲ့ကုညီပေးရဆိုတာလည်းမဖြစ်နိုင်ဘူး cash တဲ့ငါပေးရဆိုတာလည်းမဖြစ်နိုင်ဘူးတော်တော်ခဲတဲ့ပို့ဆောင်ပေးရဆိုရဲအဖြေဟာရှုံးပန်းဖြစ်ပါတယ်ကြာ